အားလုံးပဲမင်္ဂလာပါ Natural Handmade Soap မြန်မာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်မကဂျပန်ဆန်ကိုအသုံးပြုပြီးတော့ဆက်ပြပြုလုပ်ပြသပေးသွားမှာဖြစ်ပါတယ်ပါဝင်ပစ္စည်းကိုတော့ဒီထဲကအတိုင်းပဲအသုံးပြုမှာဖြစ်ပါတယ်ဒါကတော့ဂျပန်ဆန်ကိုကျွန်မကဆန်ဝယ်လာပြီးတော့အမုတ်ကျိတ်ပြီးထည့်သုံးမှာဖြစ်ပါတယ်အကယ်၍ဂျပန်ဆန်အမုတ်မရှိတဲ့သူတွေကကျိတ်ပြီးသားအမုတ်ကိုကျွန်မရဲ့ရန်ကုန်ကိုယ်စားလှယ်စီမှာမှာယူအားပေးနိုင်ပါတယ်အရင်ဦးဆုံးအနေနဲ့ကျမတို့ပါဝင်တဲ့စီရီကိုချိန်လိုက်ပါမယ် HP နီးဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကစီရီအားလုံးကို slow cooker ထဲမှာထည့်ပြီးတော့အပူပေးရမှာဖြစ်ပါတယ်အပူချိန်60 degree Celsius ရတဲ့အထိကျမတို့ကအပူပေးရမှာဖြစ်ပါတယ် shea butter တွေကိုလည်းအဲ့ဒီအတိုင်းပဲကျမတို့စီရဲကိုရောပြီးတော့အပူပေးရမှာဖြစ်ပါတယ်စီပူလာပြီဆိုလို့ရှိရင်ကျမတို့လိုချင်တဲ့အပူချိန်ပမာဏရပြီဆိုရင်လိုင်းဝါတာအပူချိန်60စီပူချိန်60မှာကျမတို့ဒီနှစ်မျိုးကိုရောမှာဖြစ်ပါတယ်လိုင်းဝါတာဖြော်နည်းကိုတော့အရင်ဗီဒီယိုတွေမှာတွားကြည့်လို့ရပါတယ်လိုင်းဝါတာကိုကျမတို့ပေါင်းခံရည်နဲ့ NaOH နဲ့ဖြော်ပြီးရလာတဲ့အရည်ကိုလိုင်းဝါတာလို့ခေါ်ပါတယ်ဒါတွေအလုံးကိုရောပြီးသွားတဲ့အခါမှာတော့ကျမတို့ blender နဲ့တသားတဲ့ကြအောင်9မိနစ်ခန့်လောက်မွေလိုက်ပါမယ်ဘရန်နာနဲ့မွေပြီးသွားပြီဆိုရင်ကျမတို့ကဆက်ပြသားကြက်အောင်လို့မိနစ်30အထိချက်ပေးရမှာဖြစ်ပါတယ်ဒီနေ့လောက်တဲ့နေ့က HP နီးဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဆက်ပြသားတွေကိုချက်ရခြင်းဖြစ်ပါတယ်ဒါဆိုရင်15မိနစ်နောက်ပိုင်းမှာရလာတဲ့အနေထားပါဒါကတော့မိနစ်30ရလာတဲ့အခါမှာရရှိလာတဲ့အနေထားဖြစ်ပါတယ်ဒါဆိုရင်တော့ဆက်ပြသားကိုကြည့်လိုက်တာနဲ့ကျမတို့ရဲ့ဆက်ပြကကျက်သွားပါပြီဆက်ပြသားကျက်တဲ့အခါမှာဒါလေးတွေကကြည်ကြည်လေးဖြစ်နေပါမယ်ဒီလိုပုံစံလေးเนาะအဲ့ဒါဆိုရင်ကျမတို့ရဲ့ဆက်ပြသားတွေကျက်ပါပြီဆိုတော့ကျမတို့ထည့်ချင်တဲ့ဆန်ဆက်ပြဖြစ်တဲ့အတွက်ကြောင့်မလို့ခဏတုန်းကဂျပန်ဆန်အမုတ်ကိုဒီထဲကိုကျမတို့လောင်းထည့်လိုက်ပါမယ်ဆန်ကကျမအမုတ်ကျိတ်ပြီးသားเนาะအဲ့ဒါကိုကျမတို့ဒီထဲကိုထည့်လိုက်ပါမယ်ပြီးသွားရင်တသားတဲ့ကြအောင်မွေပြီးသွားတဲ့အခါမှာတော့အနံ့ထည့်ပါမယ်အနံ့ထည့်ပြီးတော့တေချာမွေပြီးသွားရင်မိုးထဲကိုလောင်းထည့်လိုက်ပါမယ်ဒီဆက်ပြာက HP နီးဖြစ်တဲ့အတွက်ကြောင့်မလို့ခဲသွားတဲ့အခါမှာကျမတို့ကမျက်နှာရောခန္ဓာကိုယ်အတွက်ပါအသုံးပြုနိုင်ပါပြီအားလုံးပဲအခုလိုဗီဒီယိုရရစစ်စေတဲ့ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုတန်းနေတက်ခဲ့မယ်ကျမရဲ့ဗီဒီယိုဖိုင်လေးတွေကတကယ်ချင်းတို့အတွက်ဗီဒီယိုရရခဲ့မယ်ဆိုရင်ကျမရဲ့ Facebook page ထဲမှာ like and share follow လေးလုပ်ထားပြီးတော့ YouTube ထဲမှာဆိုရင်တော့ subscribe နဲ့ခေါင်းလောင်းလေးကိုနှိပ်ထားပြီးဖို့မမေ့နဲ့နော်အဲ့လိုလေးတွေလုပ်ထားပြီးခြင်းအပြင်ကျမအသစ်တင်တဲ့ဗီဒီယိုတွေကိုတကယ်ချင်းတို့ကအလွယ်တကူရှာဖွေနိုင်မှာဖြစ်ပြီးတော့ဗီဒီယိုအသစ်တွေတင်တဲ့အခါတိုင်းမှာလည်းအချက်ပြပေးသွားနိုင်မှာဖြစ်ပါတယ်ရှင်နောက်တစ်ခုအနေနဲ့ကျမဗီဒီယိုထဲမှာအသုံးပြုသွားတဲ့ကုန်ကျန်းပစ္စည်းတွေကိုမှာယူချင်တယ်ဆိုရင်ကျမရဲ့မြန်မာပြည်ကကိုယ်စားလှယ်တွေစီမှာမှာယူအားပေးနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြပါမယ်bye bye